အားလုံးမင်္ဂလာပါဗျာဆိုတော့မှာမိုင်းလေးမင်္ဂလာနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်စမ်းသပ်ပေးသွားမယ့်ဖုန်းနှလုံးကတော့ ကျွန်တော်ရဲ့စပီဒ်ဗီဒီယိုလေးကတော့ပြီးသွားခဲ့ပြီပဲဖြစ်ပါတယ်အားလုံးတွေ့မြင်ခဲ့ရတဲ့အတိုင်းပဲ Samsung Galaxy Note 20 Ultra ကဂိမ်းကြီးကြီးမားမားတွေကိုဝင်တဲ့အခါမှာတော့ Xiaomi ရဲ့မီဒန်အာထရာကိုဘလို့မှမရှင်နိုင်ခဲ့ဘူးဒါပေမဲ့ကျွန်တော်တို့နေ့စဉ်သုံးတဲ့ Speeder video လုံးနေနဲ့ကျွန်တော်ခေါင်းလေးကိုအတွေးတစ်ခုဝင်လာတယ်အဲ့ဒါကကျွန်တော်တို့နိုင်ငံမှာရောင်းတဲ့အလုံးမှသာစနရုံကို85သုံးပေးထားမယ်ဆိုလို့ရရှင်အခုစပီဒ်ဗီဒီယိုရဲ့ရက်ဇက်ကပြောင်းပြန်ဖြစ်သွားလိမ့်မယ်လို့ကျွန်တော်အနေနဲ့ထင်ပြီးတယ် Xiaomi ရဲ့မီဒန်အာထရာကိုဆမ်ဆန်ဂလက်စီနောက်20အာထရာရဲ့စနရုံကို85အလုံးက နိုင်မယ်လို့ကျွန်တော်အနေနဲ့ထင်ပြီးတာပါဒါကလည်းဟုတ်ချင်မှာဟုတ်ပါလိမ့်မယ်ကျွန်တော်အနေနဲ့စနရုံကို85အလုံးတော့ကျွန်တော်မဆန်းကြည့်ရသေးဘူးဖြစ်ချင်မှလည်းဖြစ်မှာပါကျွန်တော်အတွေးကိုကျွန်တော်ပြောပြတာပါ
phone ပဲ့သက်တဲ့အချက်အလက်တွေဘယ်ဆိုင်မှာအလွယ်တကူဝယ်လို့ရမလဲဆိုတာတွေနဲ့ကိုယ့်ရဲ့ဖုန်းပြတ်သွားခဲ့ပြီဆိုရင်ရောဘယ်ဆိုင်မှာအလွယ်တကူသွားပြီးပြင်လို့ရမလဲဆိုတာတွေကိုသိကျင်နေဆိုရင်တော့ကျွန်တော်တို့ My Day မြန်မာရဲ့ chatbot ကိုသတိရပါလို့ပြောနေပဲကျွန်တော်ရဲ့အစီအစဉ်လေးကိုအဆုံးသတ်လိုက်ပါတယ်ကြည့်ရှုအားပေးတဲ့တယောက်စီတိုင်းတယောက်စီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်ဗျာ